နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်ပါဟဲ့သူခမရကျူရှင်လက်မြူနိုင်ရှာဘူးနေ့ကျောင်းတော်မှာချွတ်ချွတ်ငယ်ငယ်လေးနဲ့တက်ရတာမေခမရလဲအိမ်တကာလဲပြီးဝှစ်ရှော်လဲရတာခါကိုချီပြီးလက်တီချီလေးလဲပဲကြီးကြီးကိုတွန့်နေပြီပဲကြီးကြီးတွန့်အောင်သူလက်ပါတယ်အမေဘာပဲကြီးကြီးလေးဘာသာကဂုံမှုနဲ့အောင်လဲဆိုတော့ဆောင်ဖြုတ်သေးကြနေပြီသူကလဲဆရာဝန်ချစ်ခါမှာပဲသူအမေလဲဝှစ်ရှော်တဲ့ဘုတ်ကနေချွတ်တော်မှာရွာသူပါကြီးတာတည်တယ်အားဝန်တာပါတည်တာဆောင်ဝင်လိုက်ရတာတော့ဟုတ်ပြီကွာကုန်းကြောက်တဲ့စိတ်ကမသေးဘူးမခိုင်တော့တော်တော်ယုံရမှာပဲကွာအာဥလျာဒီလောက်တော့ရှားဖွေရမှာပေါ့ဗျဒီမှာအခုကုန်းကြောက်ထားတဲ့စိတ်ကသူသားဆောင်အဖြစ်အကုန်ပြန်ရမှာဟုတ်တာတော့ဟုတ်တယ်ပညာဆိုတာတတ်ထိုင်ရင်တတလုံးပုံမှာမဟုတ်ဘူးကွာချိန်မေးတုံးလို့ရတာပဲအိမ်ကနွားနေတော့ကွာပါကွာမနေ့မိုးလင်းတာနဲ့မိဘရှာပတ်စံတောင်းကျူရှင်ဆိုပြီးထွက်ညမိုးချိုးမှပဲဒီကောင်မျက်နှာမြင်ရတော့တယ်ကွာငင်းပါလုံနေတလဲလို့မေးတော့အမိကတည်းတက်နေလို့ပါအထူးရန်နေတက်နေလို့ပါဘာညာနဲ့ရှောက်ပြောကွာအောင်စင်းထွက်တော့ဒီကောက်နာမယ်ပါမလားဘူးကုံကြစီတွေများပြီးရာမထင်းနဲ့ထားမနေပါနဲ့ဦးလေးရပြင်လို့တာထွက်လို့ခန်းလဲကွာဘယ်လိုပြောလိုက်တယ်သားအလုပ်လုပ်မယ်မင်းကစာကြည့်ရမယ့်အချိန်နဲ့ကြောင်းတက်ရမယ့်အချိန်နဲ့ဘယ်ချိန်သွားပြီးအလုပ်လုပ်မှာတော့ဒီစက်မှာဘာလို့လုပ်ချင်တာလဲညစာဘာအမလီသားရဲ့အမေကသားကိုဆရာဝန်ဖြစ်စေချင်လို့အားပေးလိုက်ရတာငါသားလည်းစူးစမ်းလိုက်ရတာအခုဆရာဝန်လောင်းကြီးကပါလေညဆောင်လို့မဟုတ်လားမင်းကြီးလို့ပြောဟိုကုန်းစားစီတွေဒါတော်စမ်းမှာသားရင်အဲ့ဒီကိစ္စတွေအမေကိစ္စအမေတာဝန်ထားစမ်းမှာအမေဖြစ်အောင်လုပ်မှာပေါ့မင်းလောက်မှာဆရာဝန်ဖြစ်အောင်စူးစမ်းရုံနဲ့လေသားရင်အခုသားကြီးရွယ်တာကိုအမေဖြစ်စေချင်တာရောဖြစ်တော့မယ်အဲ့ဒါတွေကိုဖျက်ဆီးဖို့မစင်စားစမ်းမှာနေတော့သားရင်အဲ့အမေဘုတ်သွားရှော်လိုက်ဟိုအမေသားကြီးရေရေလိုက်ခဲ့တယ်မလိုပါဘူးသားရင်နေခဲ့စမ်းအချင်းလေးနဲ့အမမအမမနင်းနဲ့ဆက်ပြီးတော့ပုံပြမ်းမယ်ဆိုတော့ငါသိပါတယ်ကွာအဲ့ကြောင့်ငါလည်းပြောတာပဲဒါပေမဲ့ငါပြောတာကန့်ကွက်တယ်ကွာဗီရိုအာနာသုံးပြီးတော့ပယ်ချအဲ့တော့ငါလည်းဘာဆက်ပြောလို့မရတော့ဟုတ်တော့လည်းဟုတ်တာပဲကွာမင်းယူရမယ့်လမ်းအောင်လည်းကြည့်အောင်လေမျက်နှာနဲ့စောင်းနဲ့ခွာလို့မရလားအတော့ရိုးမိကြတော့ပဲရမယ်လို့ထင်ပါလေကွာ။ဂုံလူတော်မဆိုးတော့လို့ပါ။အေးရလဲ။ရတာပဲကျေးဇူးတင်အောင်။ဘာပဲရရပေါ့။မင်းတို့မှတော့ဒီကောင်းတော်လည်းစာကြိုးစားခဲ့တာမဟုတ်ဘူး။တကူတော့စိတ်မကောင်းဘူးကွာ။မတော့ငငယ်လေးကတွဲခဲ့တဲ့ငွေချင်းဒီကြောင်းနဲ့မတက်ရဘူး။အဲ့ဒါမမိုက်ဘူးကွာ။အင်း။အဲ့ဒါမမိုက်တာမဟုတ်ဘူး။အဲ့ဒါမိုက်တာ။ဘာမိုက်တာ။ဘာမိုက်တာလဲ။မင်းတို့မိုက်တာလေ။ငါစာလုံးနေချိန်မှာဘီလီယက်ထိုးရဲဂိမ်းဆော့။မင်းတို့ဆယ်ရက်တော့မအောင်သေးဘူးသလား။အေး။ငါဘယ်လိုဖြစ်ကွာ။ငါတို့တနည်းအားစီဝင်းနေအောင်မို့လား။ကျောင်းဆင်ပြန်တွေ့မှာ။တော်စမ်းပါကွာမင်းရလဲဆယ်တန်းတော့လာလေစောင်းနဲ့မျက်နှာခွာရဲတော့မဟုတ်ဘူးအခုစေးချောင်းတက်ပြီတဲ့
Subak lu itu zeta kau macamnya wah. ก็กระทำดิสาวเนี่ยแม่น่ะก็กระทำดิเนี่ยสามัวทุกๆจุดเนี่ยออกมาตีจ้ากูรอยูยูไปเอาบ้ามันมาขันซ่าเลยแม่น่ะเปลี่ยนเลยวะเสียงอะไรดิเปลี่ยนเสียงกว่าสีอะไรเนี่ยดิสามัวก็สาวเปลี่ยนเลยฮะถ้าไม่เปลี่ยนมาบ่ดิจันนี่เลี้ยบไปดิจันนี่จุดอะไรเปลี่ยนสูบไปดิบ้าตาดูจุดเนี่ยแก่ดิโอแก่ดิโออะกูรู้ลูกไปท่าละ ไม่แม้เส้นอะไรเลยงั้นเราขันซะเลยแต่เนี่ยเด็กนี่คงจะได้เนี่ยแกไม่ชวนนะถ้าเป็นเจ้าอ้อมเลยทีนี้พี่เด็กเล็กยองอาบาร์เลยพี่เนี่ยมีเลี้ยงใช่ไหมพี่เนี่ยสาวสวยเนี่ยชื่ออะไรกูทุ่งอะไรเลยแต่มีอะไรสาวไม่เอาเนี่ยด้วยตุ๊ดเงี้ยเจนิวมึงไล่จุยเอาออกมาไอ้บ้าหูตุ๊ดเงี้ยเจนิวสาวไม่เอาเลย ตั้งเงี้ยจีนเอาส่งหนูยี่มาเกี่ยวฮะอาดามมามีอยู่เชียร์ว้าต้องยังมามีอีกคนหนึ่งเจ้าสุดใจได้ไหมแม่ไม่แม่นามกุญย์จะมาเราตัวเราแค่ด้วยมาเจ้าอายาแม่ยังกับมันแนบแน่นเลยที่รู้บ่มาใครเย่ยี่แม่มาจ่าเต้นเลยพอจ่าเต้นเอาหนูยี่แม่ไปยาเลยจะมาเราพาเที่ยวกับตาจีนไปก็เลยเอาคอมพิวเตอร์นั่นไปเลยเนาะโอเคมาเช่ ดีงวยด้วยเลยเส้นมาผูกบ้านเนาะจะมาพี่เอาเปลี่ยนซับบ้านไหมกงงงเยอะไหมเช่มาเอี่ยมยังมาจะมาตัดแต่ลงหัวเสียวเสียวเจียงซับไหมเนาะโอ้ดีรู้ตัวมึงหมดเปล่ามาใครเอ๋จะมาอะไรยังเชียร์มาหมดด่าเปล่าดูแลมีหูเนาะเสียงพี่เนี่ยเช่มาหลับยันเช่จะมาตัดแต่ไม่กูยี่ละอ๋อแล้วก็ยี่มาเลยไม่เอี่ยมเนี่ยหลุดหลุดอยู่ชีลูกเว้ยโอ้ยจะมาหลุดหลุดดูข่าวเว้ยด่าแต่บ่าวว่าไปด่าเลยแล้วก็ยี่มา ก้าวหน้าในสุราไม่มีอะไรดีเสียวมาบ่จีจูจะมาไหมไม่มีอาสูจะว่าเป็นยาดองไหมไม่ได้หายใจหรอกมันง่ายดูมันเตะยาอะไรมันยาอะไรสักกี่สิ่งสักกี่เช่งเอาพี่อมเอ้คุณทายมีอะไรต้องทำมางาจีโซงาซีมันเอางากันงาพี่เราเยอะ ชาวมาชีจะพิสูจน์อารมณ์กูยี่เดียวเทวไปนะเว้ยมีรูปอารมณ์จะมาเอาไปเกเรพิสูจน์เลยอ่ะเออแค่ดาวมีใครเนี่ยลิคู่เชิงหิมเขาเดินมามาหน้าท่านี่เลยเห็นไหมนี่แน่งานเนี่ยมองหน้ามาเย็นนี่บ้าแต่เชิงอ่ะพิเคเรกิสาเรียเลยเนี่ยบัวเป็กกูตุกันกางรูไปตะโกนท่าละกูงานอะไรกิสาตอนนี้ที่นี่ป้าตาตัวกูเนี่ยเอาเมื่อสุดแล้วเชื่อว่าพี่ติดใจนี่ ตุกอะไรเสียงของชิคามาเป็ดตุกไม่เลยวิชาเรื่องพวกนี้จุดออกมาชัวร์ตุบายจัดดีเอาเงินมาพัดดีเอร่าเลยงาปามโยนเล่นจะมาทับอีจาระโมงาดูด้วยกงยูโรกงพิวเจนโนนล่ะเฮ้งาซีเซนเบจินาระไม่มาซีเซนอ๋อไม่มีอะไรกันเลยนะน้าเมียมาหน้าเลยไม่ตีอะไรนะใช่ใช่หมดไปแล้วทำ ไปเจ้าหลานที่ไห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 นที
Thank you.
我没有你那么好，会不会这么好？我今天想送你，阿飘，阿飘，谁来雇你？阿飘，妈呀，要得钱，你没有西瓜皮，没在家里送吗？ 好边，人家想你准备用枪，我要来不及了。好想你，你别生气。Timmy。 刘克大佬，怎么有表白小娃都没有小娃路被表他们？爹地，怎么样？这都谁小一边那个呀？喏，你把我，俺表白是有，某，要来，给表他某，没这么把你骗了。 爸，别了，是，通常大夫，谁会骗了？两毛不，都对，都对不对？那谁会卡来的？都晓得多少钱？哎，老，别骗了，骗了，等下我说过骗了啥？哎，知道吗？大米，妈咪啊嘞，大米兄弟，妈咪来电了呢。哎，妈妈，大米不看你兄弟快点，不都干啥路嘞？大米，大米不嘛，小阿妈的，这都咪啊哩咪喏，东平小阿妹，表白小阿妹，来白小阿妹，妈那里小阿妹？ 这连子面搞的谁家的吧？搞小阿妹听的很。那俺好笑，没得啥的，东平说啥，普通话不行。嗯，我大爷他们说的，说了说了，我们。别，刘爷都进来，俺路路俺大爷也过，别别你也笑，对吧？嗯，你那不中东那边，那太热了嘛。路王大爷，你这样不行。 老五嘛，小姐，给小姐那个东西。那啥啥那个不是小三，咱们阿妹打白话。这，还是保密不难用的，咱们叫啥？哎，那罗七三帮我打的，大家五口别得吧，别用的。黑爷。 那娃娃哦，你妈怎么样？朋友追钱多嘞啥？嘿嘿，给，把你补上我们嘞。不三姑在他妈干嘛？别人要骗。哎，看哪里？我走。走，家里头我这都搞得多，听到没？喏，我好想你，你爸妈为你阿婆子的病喏，哪怕爸妈也是老贵啊，阿瑞阿妈。 不想说这天嘛，家家他都跑那么。怕别路来陪爷，怕别样嘞，可他妈的不想的，我面上冲的米，俺那家母路不想，姨妈我们他去。对呀嘞，俺不想你们明年呀，怎么样，早啥代替俺爹又表我们喽？给，说啥嘛？对呀，路里天面还没啦，爹伊拉们就奶奶城里家路去，怎么样嘞，不是那边啊，这里。带谁家变毛的米？对的。 但是家也不老骗你的钱嘞，这里边表面上说的哪里小数，但是家里真的有东的，这拉手人高大，哼，就当然你呢，不是高兴热闹了。给，家里是我比也没说完了。对，刚你来跑跑皮耶，东东老师也巴比，他们里来讲多讲偏身边。没来胡多里多身边说完了。没哩，这马的看嘛不咋无玩呢，他们里来身边过也巴比。 那么说，陪家务怎么乱乱当的啊？那么拉了，好吧，弟弟，我这里来弄么比较多，不要来，我这个木来打打打的，怎么要搞么子呢？不好。给，明年都不要了，啊，炒那批，老王不地呗，喏，下回没事。给，我这边叫我妈妈，今天来给，来，这里叫我补他了。弟弟。
Kau kira apa yang susu ni malah lu? Dia bodoh ni ye. Jadi sengsara umi ni. Okay. Tapi cakap ada siap juga. Okay. อะไรอย่าลืมให้กูไปอ่ะไม่อะไรอีอาลูน้าทั้งหมดเนี่ยเมียมาซาเจียนะเนี่ยจังเดียร์นะเนี่ยอาเจียนอาเจียนกูไม่ใช่โอ้ไม่เอ๊ะตีว่าไอ้ตัวลุงน้าเฮ้ยเฮ้ยกูไม่ชอบที่เขาจะเจ้าดังสุดปาร์ตี้ว่ะเนี่ยเดี๋ยวมันว่าเจียนอาเจียนซาเจียนสุดที่เขามาจีบฉันตอนแรกอาลูอาเนี่ยทำไมน้าเจียนกูตากูเลยไม่อาลูน้าเนี่ยมาสิไม่ไหวกูเลยไม่อยากเลิกกับพี่ลุงว่ะ พี่ว่าเราไม่เล่นน้าจริงหรือเปล่าเนี่ยอ๋อไม่สกายเนี่ยจ้าดูอีกคนยันเล่นเนี่ยน่าไล่จ้าไม่โม้ต้นยันหรือเสียงวันเราตาสกายเนี่ยสีกูน่ะพ่อไม่ถ้าเสียงมันเปลี่ยนไปเลยดูสกายเนี่ยสีกูน่ะเก่าแต่สีไหวเนี่ยมันสีกูอืมไอ้ชายนี่มันน้าเนี่ยนี่อะไรเนาะน้าเนี่ยนี่ตีมาเป็นน้าเนี่ยไม่ตายเนี่ยไม่ยากเลยตาสกายเนี่ยเปลี่ยนชีวิตเลยพี่ สกายมันไม่บูดอยู่ดีกว่าโจ้เนี่ยมาฉีดทำไมยังเฮ้ยไม่รู้ตั้งยังไงบ้างพี่นี่รู้ป้ามันพี่บอกด้วยดีกว่าแล้วก็เช่าหน้าเนี่ยเอาเมื่อเลยมาพี่ได้โจ้เนี่ยฉีดยามเลยเอาเมื่อเอาลูกคนไหนดีกว่าเช่นยังบ้านเราเนี่ยเฮ้ยไม่บอกว่าคุยรู้ไหมวะไม่รู้ไม่รู้ก่อนเลยไปเรียนรู้ไหมเฮ้ยเรียนรู้ยังงั้นเราฉีดเมื่อกันนี่จ้าเนี่ยมาคุยรู้ว่าใครจะไปเรียนรู้จริงไม่รู้ว่าไปยาวหรือยังเราดีกว่ามูเช่าเล่นกู
တဲ့ရှောက်လိုက်နေအဲ့ဒီနေ့ပွဲဖြစ်လာအမေကိုကျွေးချင်မွေးချင်လာခေါ်တာငါမအောက်ဘူးကွာအမေကိုလှုပ်ပေးနေတာလိုက်သွားလေသားရဲ့တငယ်ချင်းတွေတခါလေးလာခေါ်တာအမေကရတယ်သားစိတ်ပြောင်းလဲဖြစ်တာပေါ့သွားလိုက်သွားရတယ်ဒီခက်ခက်ခက်နေကွာလိုက်မယ်အင်းကြီးတော်လဲလာတော့အဲ့ရတော့ဆက်ပြရဆက်ကဲစားငယ်စားအမနာငါလည်းစားတာစားတိုက်တော့စားမို့ဟာဘာဖြစ်လို့လဲကွာဟောပွဲစားဆိုတာကွာ TV ကိုဖက်နှက်ပါလေချောင်းပေါ့အောင်ပြောတာဒါတော့အယောင်းဝယ်ဖြစ်မှာနော်ရောင်းဝယ်ပြလို့ချင်းလေကုန်လူပန်းမယ်မယ်ငွေကုန်လူပန်းမကြောက်ဘူးကွာအေးလေကွာငွေကုန်လူပန်းမရှိပါမင်းကဘင်းကြောက်မှာပဲလေကုန်လူပန်းတယ်ဘာလဲဟာဒုက္ခကွာငွေကုန်လူပန်းတော့ငွေရင်းနိုင်တဲ့လူမှငွေကုန်လာငွေကုန်တော့လေပဲရတယ်တော့လေကုန်လူပန်းနေမင်းကငါလည်းကြည့်ရတယ်ငါတော့ပြန်နေတယ်ကြည့်ပါကွာစားရှည်စားတော့ပဲမင်းနဲ့တူရဲ့အစုပ်လေးပဲပွားမယ်တို့ထားရအောင်ငေါမေအမလေးဆရာဝန်နောင်ကြီးရဲ့ဟုတ်ပါလေလောက်ဆက်ပါမင်းသားဆရာဝန်ဖြစ်အမေတကူလုံးနဲ့အပ်ပေါက်ရရင်လည်းပဲဖြစ်ပါဟာကောင်းလို့လားအမေဟာမင်းမင်းဆူကြည့်ပါမယ်ဆူကြည့်ဟာတော့ဖြစ်ဘူးကွာအမေနားမရမင်းလုံးလေအဝတ်မလျှော်နိုင်ဘူးကွာနော်အေးပဲဒုက္ခမေတပ်ပြာကြားပါ။အေးနောက်နေအဝေးမလျှော်နဲ့တော့လို့နော်။မမေဘာမှမဖြစ်ပါဘူးသားရဲ့။ညနေအမေမောလို့ကြာရင်ဝယ်တော့တယ်။စည်းစားတွေပါပါတော့လာမှမသိဘူး။ကဲဒီလိုပြန်မရ။နောက်နေအဝေးမလျှော်နဲ့ကြာအမေနားပါရ။အေးပါ။ခင်သွားအေးပါသားရဲ့။အမေရပါ။ဒီကနားတော့မေ။အေးနားမယ်သွားအေးမလျှော်နဲ့နော်။မလျှော်ဘူးသွား။
ดีก็ไม่เปล่าก็ได้เลยแต่มีเลี้ยงชาวห้องชาวนาแบบอันนี้เราทำแบบแม่เลยเอ๊ะทำแบบแม่บอกมีนวดเราทำแบบแม่เบ้ถ้าการเนี่ยได้ด่าเลยมาโดนสาดตีตัวเราแบบนั้นลงมาเราหมู่อาทิตย์จีเนาะตีเยล่ะตีไปอันนี้โอ้โหเกี่ยวกับมีเนี่ยตุเล่าเอาชีวิตเราลงไปดีเว้ยเสียงเราเนี่ยเลยติดโซ่ยังไม่ใช่หวังเราเปล่าเลยก้าเลยเต้าได้มีอะไรมาเราเสียงเราตรงนี้ว่าเต้าก็ได้แต่ไม่จบจ้าอันนี้ ถ้าเลยเสียวันตู่ไปไล่เจ้าสิวะจะแกลูกจะคู่เมียทับเชื่อเชื่อแต่ไม่เชื่อจังจ้าวะเนาะอาหน้าวันนี้เช่นคงนั่งมาตีเนี่ยบ้างไหมเอาเช้าวันนี้ตอนนี้พังตีพี่ดาวหนุ่มกันคุณลูกตีได้ดาวจะมาเจอตัวใหม่ละชาลุยลุยเลยจีมาแล้วมั่วหัวจ้ะใครจะไปมองดี มีรู้อีกขนาดขนาดลานี่อะไรมาเก้ามุดตาป้าวันเจ้าตัวนิ้วมือยาเลยไหมว่าใช่หรือไม่อ่ะตัวดูดูว่าดีอะไรหรือลาอะไรเหรอเดี๋ยวดีอะไรหรือลาอะไรเขาเดี๋ยวมีอะไรอยากแก้ยาขาเลยไหมเราจะตาเสียงวันนี้แผ่นจะไปชูซ่าเลยหรือเปล่าเนาะไม่เปลี่ยวขาเลยไหมโอ้เปลี่ยวเลยเปลี่ยวตาลูกมาได้แก่มาหูดาวเลยแก่มาหูดาวเน่าช้าอันนี้ต้องเปลี่ยวขามาแม่ไหมอะไรอยู่อย่างไรมาเก้ามุดตา ไม่ใช่ท่าบ้างไหมนี่แกท่าซาเจเนี่ยมิดไม่โอเลจิท่าแล้วเจเนี่ยซาเนี่ยฮัลโหลไม่มาเศร้าเนี่ยมาพูดเรื่องมาเช่นนั่งในรถเช่ากูสิอ่ะมีตัวไม่ละ
ตัวเตียชื่อเนี่ยแต่ปัญญาของเราเต็มเต็มไปหมดเลยเมื่อวันนี้สุริยสกาอัตวะก็เราอเมียงาตาของบ้าอมุยมาไม่ไปไหนเมื่อมาตาของตะคู่เราจันเนี่ยไอ้ราไทยเมียจีนนี่สุริยกิสาของตาเองอ๋ออมุยบาริชอบอยู่น่ะเลยตะอเมียเนี่ยดูเนี่ยน่ะมองอ่ะดิเฮ้ยอ่ะอปูนี่ชอบอยู่มะนี่เนี่ยไอ้มากุเซ็งปัญญาแล้วส่งจินยาส่งโบ้เว้ยหลุรอเนี่ยดิ ตองเล็ดเดหมอบอ่ะตับบ่ถั่วนี่กว่างาติดิเฮ้ยบ่ใช่ชอบอยู่น่ะเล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 ยบ
မာသမီးကညာရွေရောက်လာအခါမလေးစီလေတဲ့ကျွန်တော်ဆောင်ကြားလေးပမစားပါဘူး။ဘယ်မိုးလို့လားဟလား။မိုးရမို့။မိုးလို့
မတို့ရွာကွင်းနဲ့မင်္ဂလာဆောင်ပြီဖျားဘောထိုင်ခဏခါကြဖို့စားရုံငါမှပတ်စံပေါ်လို့ရတော့လေမင်းကိုရွာမှာထပ်ပြီးမင်္ဂလာဆောင်ငါလိုက်ချင်တယ်သူရနေသူစားဖို့ဘာကြီးရဲ့မောလို့ရှင်နဲ့ဘာခဏလာလဲခြားအိပ်တယ်ဘာလို့ဆက်တာလဲနော်ဟုတ်ကဲ့နော哦媽卡姐麗麥凱羅娘裡阿心別見哦參拿來出嘛大呀誒麗他嘛咧寧寧啦秀娘娘定定嘛啵哦麥凱我背上我曬逼到我寫這麼想你幫我曬了了哦哦誒誒這麼出嘛你曬嘛這麼把它這麼寫的哦麥麗參拿來要麼去你寫寫要嘛啦寫寫要嘛啵姐寫了不對吧လူရအရာပဲကြည့်တော့အစင်ပြေတာလို့ရှင်သူများပတ်စံပြေလာဟိုကိုဒီပတ လုပ်ပေးလိုက်လေဟာဘာမှမလုပ်ပေးပါလားတော်ပါပြီမထင်အားလုံးစီစဉ်ပေးပါတယ်မမလေးအကိုလေးကဒီလိုပဲစားမှဆိုဘူး तू ကတော့ဒီလိုပဲပြောမှာပေါ့ကိုစီစဉ်ပေးမှရမှာပေါ့တော်ပြီအကြောင်းလည်းစုံနေတယ်ကိုကအိမ်မှာဒီလိုပဲစားနေတာဘာမှမပြောဒီလိုပဲစားတာကိုကလည်းအိမ်မှာလုံးမဟုတ်တော့ဘူးလေအခုနာနာအိမ်မှာအားလုံးပြည့်စုံလုပ်ပေးထားတာပဲကိုကအဲ့လိုစားမှာပေါ့နော်
然后外婆当时在路边杀了，过来路边杀了，到了，咋不？咋不？别别总弄离家那边找人，咱那来旅游不？那我可怜不啦？可怜了，明个拉上米老爷给他可怜了呗。还没多马家嘞，来旅游没撇得找你啊，是你呢你。妈嘞，哎，生差了没啦？这马路来是大呗。那时候应该电台呢，都冬天也热呗。哎，我生不差了，好吧，我的米。打转来不是还没洗了吗？来嘞。哦，这路啊，这路溜溜来来别搞麻烦哩。过江那些来不撇水节目，要去麻将，要麻将么？比来来，那有没有来打我撇水节目？比如这路那过路呢，你啥钱啊？多少毛不哩？现在没不太忙。现在你这样嘞，住内部让我们省啥吧？我的米耶，省了省啥的？爸比如来说咯，俺这姨妈都几点？慢慢洗的，毛毛嘞老多，这米也嘞一片多，姨妈姨妈的要他们打开的，六十一岁了，表露牙了。这一表阿妈真老多妈妈嘞，他们都没有都阿姆过阿们嘞，都给啥一边老边的阿妈看嘛。哦，大米耶，都要为啥为啥来六百二来八撇嘞？小可妈说了嘞，过年没办法嘛啦。那比如买酱来洗的哩。妈咪啊嘞，都咋了？都这样，你们搞哪儿话都偏不拢拢嘞？大米爸妈留着大毛，那姑爷嘞爸妈留开大毛不？妈咪耶。但是大米不这样好吧？毛毛小人要少，都够嘛？大米也比如皮毛也要少，给，你咋毛？多点解都没伊嘛拉你咯？都没阿爸撇到嘛好了。都没得苦了，生啥的呢？地没长没地大，我没怕开的路。地没长没地大，是要问天拉开下来的。长久的阿路哈，生了你了都没。你没路阿罗，撇点撇在的路在哪呗？嘛撇那些阿么细胞嘛看耶。过年呐，看咪表叔表堂家微微，现在我有他来就来来接微叔，但是嘛，在家里把你阿托住了，哪哪能有你啵？别提吧，我没你，包子溜溜酱油土干嘛，谁做理你吧？这么好大，这么好，你来谁抢拿了？谁抢拿了？好吧嘞，哥抢拿不落地了嘞，抢拿嘛，捡嘛嘛，小弟还不如阿表叔嘛咯，我打来哦，先吃点饭，拿我再打你。我得当嘞，先你老人家对我吧。嗯，没帮你喏，阿弟阿奶没话，啥偏你没带我，我生米落里面上不去。这个男的，他偏着来的，他没有我爸爸。他不是老婆，应该这么讲。他应该这么讲，没有这个老男的偏的。啊，难道我没有老婆来呢？没有来老的，我老婆他不会来的。我的大爷，应该是表面有啊嘞，没爸妈没偏爸母。啊，他们丢没有？他丢没有？他那么细致嘛？他楼管的偏上去，没他那么没细。他还在那一片里面，不能到地里嘛？咱们明天你去拿去。别去办了，大爷，我到一两家里面，是你来办的，那是咱们的老家老。咱们那边也没有，没有，没有，没有到那么去呢，咱还上哪？没。俺母子来讲，是俺们来骗，他天都没有修，没有骗多少钱嘛？包完钱还没交嘛？没看来呢。这种么低调的大娃了，有眼还没表扬我，没看来了吧？好点吧，大爷，大娃一点啊，不是不给我们家，是不打电话了吗？你是啥人？我姓张的人，你脾气也挺大，原来打弟弟生了，你来哄我。
ီးထွက်အစင်းကြီးနဲ့ခံစားစေချင်တယ်မကြိုက်ရဘူးထားလိုက်တိတာခံစားစေချင်တယ်မေမင်းစမေကနေရတယ်အစင်းကိုပြန်ပြေးရအောင်ဟုတ်တယ်ပါတယ်မေပိုက်စားလို့ရှိရင်နန်းအောင်စီစဉ်ပါဟုတ်ပါရဲ့နန်းအောင်တိချာစီစဉ်ပေးရအောင်နော်ဟုတ်ကဲ့ပါစိတ်ချပါကွယ်အားမစင်းချမ်းနေတဲ့ပုံလုံးလတ်သွားအမိတို့အားမစင်းချမ်းနေတယ်နော်မင်းတော့လေးအေးတန်းမင်းလေးမင်းလေးစိတ်စိတ်ကြောက်နော်ဟုတ်ပါပြီကောပါကွယ်အဲ့ဒါပဲကြည့်ရောမင်းရဲ့အမိသားလေးခင်းချနေတယ်မင်းလည်းလေတရားဝင်ထားအစီအစဉ်ရတဲ့အကြောင်းခဏခဏသတိရတဲ့အကြောင်းမင်းပြောနေတာဟောမိယူမကြမကြသွားလို့ရတော့ပဲလေအဲ့ဒါမဟုတ်ခုနကခေါ်ထားမှညာအိတ်လို့ရှင်လဲဟိုမိစိတ်ကလည်းမနာနေကြတော့အောင်မကြည့်နေဘူးတဲ့အမိမနာလေးကိုမြင်ပြီးတော့ကြတော့အောင်ကြည့်နေတာလေတယောက်ကျေစုတူဦးစေတနာပါတူတော့အကျိုးပေးနေတယ်ဟောပြီးတော့အမေအဲ့လိုမှုညာထူးကြီးတွေမအိတ်တတ်ပါဘူးအမေပါလာရခင်းအိတ်ရပါဘူးအဲ့ဆက်ကြီးအမေတို့မလိုပါဘူးခင်ဗျာမင်းကပြင်းမောင်လေးဖွင့်လို့ဒီကန်းကလည်းကျေလွန်ပါလေတော်ရုံဆိုရပါမယ်ဟိုင်းနေပြန်ဆောင်အမေစိတ်တိုင်းလာပါဦးနော်အမေကိုပြန်လိုက်ပါလေကြာပါတော့နော်မင်းဒီကန်းနေပါ့ဖက်မင်းအဲ့ဆက်ကြီးပိတ်ပြီးတော့ဟုတ်ကဲ့ပါစင်ပြေတော့လည်းဝမ်းသာကြရပါ့ကွယ်ဒီမှာဆိုအနေစင်းရဲ့အစားစင်းရဲ့စိတ်မစင်းရဲ့ဘုရားအရေးကြီးတယ်လေကြောကြောလေးနေရတာကိုအားမကျနဲ့မရှိလေးတားမျက်နှာလည်းရှိသေးတာပဲရွှေမကလည်းတော့ဆူဆူဝါးဝါးတော့ဟုတ်မှာမဖြစ်ပါဘူးဒီလိုမှတော့လည်းရမ်းပြောနေကြတယ်ကိုလည်းမမြင်ရပဲနဲ့ဟောသူ့တားတရားလုံးရှိပါတယ်ဆိုမှဘာပူစရာလို့လဲဒင်းစရာဝင်ဖြစ်ဖို့အတွက်မခိုင်ဘလောက်ကြိုးစားရုံးကပ်ခဲ့ရသူစားတာတော့မှငါပြည့်တူစရာအရွယ်ကြုံလေးနဲ့စားပြီးတော့သူ့သားကိုစီးထိုးကကျွေးပြုစုပြောချာမှာလေရတာကျွေးမှအစိုးကျင်အောင်တော့မှာယောက်ျားမင်းကတော့ထောင်းမှာပေါ့ဘာနဲ့မှနေသူတို့ရင်ကိစ္စဘယ်လိုလုပ်မှာလဲအိမ်ငှားမှာဖြစ်ဆိုရင်အိမ်ငှားရှာအောင်လို့လေဟောဟိုတစ်ပတ်သူ့သားလာတော့ကတော့အမေလှုပ်ချင်တာလှုပ်ဆိုပြီးပြောသွားတာပဲသူတို့တာမီတိုင်မင်အောင်မှာလို့တိုင်မင်မှာဖြစ်လဲမြင်မြန်တိုင်မင်တာမဟုတ်ဘူးအိမ်ဒီတိုင်းထောက်လို့ကပျက်စီးယုံယုံငွေငွေရမှာမဟုတ်ဘူးကျွန်တော်တဘောတော့အဲ့ဒီအိမ်ကိုရောင်းပြီးရတဲ့ငွေနဲ့ကောင်းကောင်းစားကောင်းကောင်းလှူစေချင်တာပဲမေတားရတော့ပါဘာလို့ဖြစ်သလိုစားနေလဲအင်းနေမထည့်ပြူလားမေထည့်ပေးပါရဲ့တားရမကြိုင်ရောနန္ဒာအမေကိုထည့်ပေးတယ်အမေကအသားရင်းငါးရင်းမစားချင်တာဒါကြောင့်သားပဲအမေတိုက်ပါတယ်အသားစားအမေသွားနာတော့တာနေနေရတယ်တော့နာလဲအမေငါးစားလို့ရတယ်လေငါးဝါးစားမှမလို့လားမေတော့ဒါအမေဒါကြိုက်တယ်ဒါဘာမှမဟုတ်ပါဘူးမေမကြိုက်တော်ပြီမကြိုက်လားတော့ဗျာဘာလဲရှိရဘာလို့မေးမထည့်တော်မကြိုက်နေနေတော့အမေဒါနဲ့ပဲစားမယ်ရတယ်ရတယ်အမေကြိုက်တယ်ဒါရတယ်နန်းနဲ့ကြွေးပါလေကိုရဲ့ဟိုအမေကလေခင်းနေနဲ့မစားချင်ဘူးဆိုလို့ပါပြရမသားငါးဟင်းကြိုက်တယ်ဆိုတော့ငါးဟင်းချန်ထားတယ်ဒီပါလေမေနောက်ဆိုဟိုလူအတွက်ဒီလူအတွက်စဉ်းစားမနေမေကစားစရာရှိတာစားတော်တော်လူငယ်ဘာစားစားအာဟာရပြတယ်မေအသက်ကြီးပြီမေအသားတက်များများလို့နော်အေးပါမေတားစကားနားထားပါတော့နားမလို့လာစေးထုတ်ပါမေအမေဘာလို့ရှောက်ဆုံးလဲပြောပါစေသမီးရဲ့အမေကစေးထုတ်စေးတောက်နေကြောက်လာသူကသိလို့တမင်ပြောThank you.
ာမလားရှုပ်လိုက်တာတကယ်ချင်းအချက်မပြောင်းနဲ့ဒါလည်းရှိပါအောင်နေပြောင်းမလျှော်နိုင်ဘူးလားတင်းတင်းနေနေဘာလို့ရလို့လဲဟမ်မိဖို့ကြောင့်မှသမင်းချရတယ်အိမ်ကျန်းတော့ရတယ်အိမ်တန်းရှင်းလို့ရတယ်ဘာလို့လို့လဲဒါလည်းတောင်းဝင်ကြောင်လုံးမနိုင်ဘူးလားဘာဖြစ်လို့လဲတင်းအမေဒီမှာသမီးဝယ်စားရရှော်ရမကြောက်ဘူးလို့ညက်ပန်းနေရပဲပြောင်းလဲမပြောင်းဘူး။အော်ဗာများနေလို့သမီးရေဝှက်ရှော်ဆက်ကပြည့်နေတယ်သူကမရှော်ရရှော်ရရှော်တာဖြစ်မှာ။သမီးရှော်ပေးပါမေလာမကြိုင်ဘူးလေသင်ပေးမေ။ဟာမဟုတ်ပါဘူးပြင်မလုပ်ပါနဲ့မေ။ဒါကကိုယ်ကရှော်ခိုင်းလိုက်ရောမင်းအမေအားလာချင်လို့လာလာသမီးတော့အေးစေးထိုင်နေလာမကြိုင်ဘူး။ဝှက်ရှော်ရဆိုတာလက်စိတ်ကြည့်ရတယ်။မကြုတ်ဘူးဆိုတော့အတူတူရောရှော်ပေးပြ။ဟာကဲလို့ကြွတယ်ဆိုတော့အဖြူလေးကအကုန်လုံးပေးဆွမ်းကုန်တာလေ။ဒါအနီနဲ့တော့ရှော်လိုက်တာ။ရှော်ရှော်ကြည့်လိုက်။ညချင်းလည်းရတော့လေ။ဟေး။အညင်ညင်းတဲ့ညီစုံနဲ့အမေတားလို့။တားတော့မပြောနဲ့တော့။ဟိုနန္ဒလည်းပြောနေမြောင်။အခုလို့တော့မပြောလို့ဖြစ်မလားတော်လေး။ကိုလေးကပြောပါ။နာပြောပါမယ်။ဒီတော့ပြောမယ်။အော်နောက်ဝေးထဲမှာရှိတယ်။ဟော။အော်ဘာရောအလဲလာလား။ဟေးမရောက်တာကြောင့်လို့အလဲတက်တက်ပါဘူး။နင်တို့အိမ်မမှတ်မိလို့သူ့လောင်အဖော်ခေါ်ခဲ့ရတယ်။ဟုတ်ကဲ့ပါ။အော်ဘိုက်ခဏနော်။သူမအမေကိုသွားခေါ်လာဦးမယ်။ငါညီမလေးခုလူချမ်းချမ်းသာသာနေရတော့လေ။ဝန်တာစရာပဲ။အဲ့ဒါတော့ဘိုင်းညီမမနေပြောင်းခိုင်းရတာ။သူကရက်ကွက်ထဲမှာပဲစင်စင်ရဲရဲနဲ့နေကျင်တာ။ဒါလည်းသူ့ဝိကျူးနဲ့သူပဲလေ။သူ့အကြောင်းနဲ့သူကိုယ့်အကြောင်းနဲ့ကိုယ်ပဲပေါ့။မေ။ဟဲ့။အချင်းမဘိုင်းရောက်နေ။ဟောအေးသမီးလာခဲ့မယ်လို့နော်။ပါလာရင်တော့ခဏ။အဟုတ်ပါဘူး။နေလာပြီ။အော်မနီရောပါလာတာ။နေကောင်းလားမနီ။ဟုတ်ကဲ့ဟုတ်ကဲ့။ကဲငါညီမ။ဟုတ်ကဲ့။ဘာလို့များအလုပ်ပြန်ရလဲ။အမများပါဘူးလေ။ဖျားဝတ်ပြုတ်နေတာနဲ့။ဖျားဝတ်ပြုတ်။ဟုတ်ကဲ့။ဖျားဝတ်ပြုတ်တယ်ပြောတာ။ခေါင်းမာလဲဆက်ပြမြစ်ပြီ။အော်။ဟုတ်ပါရဲ့ဟုတ်။ဆွဆွဖျားပန်းဝတ်စည်းတာ။တတိတော်မထားမိလိုက်ပြီ။ပေးသွားတယ်နဲ့တူပါရဲ့။ဟာမေမေမေချောက်ပါပြတာဟောတိုင်းရဒါမနေ့ကလေမေဒီမှာဖျားကန်းအစင်ချေခောက်လေတော့နေနေသားဟိုဒန်ဂျီဆေးလေးလေးပြီးတော့မေမေဒန်ဂျီဆေးလေးတော့မရအောင်မေမေကပြပါမေရပါလေတိုင်းရအမရအောင်မေချောက်ပြပါမေရပြတော့ပြတော့ပြမဟုတ်ပါဘူးတိုင်းမေမဟုတ်ပါဘူးမေမေကလည်းမရအောင်ဘူးမေဟာတောက်တိချာပြတော့မေဟာမေတိချာဆေးလေးထည့်ပြီးတော့အမေကဟိုအာဒုက္ခပါမေဒန်ဂျီဆေးလေးနဲ့မရအောင်မေမေကမသိဘူးတိုင်းရမေဘာမှမကြိုက်နန္ဒာလာစားလာဘာဖြစ်လို့လဲဟိုတော့ဖြတ်တည်းလို့မသိကြတော့ဘူးတော့လို့ပြောမှာတော့အရှက်ပြတ်လဲစိတ်ကူးသွားလို့ဒါမျိုးကမကြည့်ရဘူး။ဒါမှမဟုတ်ဘူး။ဒါကအရေးကြီးတယ်။ဆက်ပြောင်းလည်းတော့မကြည့်ဘူး။
ပါလေ။ဒါစားတော့မဆင်းရပါဘူး။ဒီပါလေ။ဒါရပါတယ်ဗျာ။နာနာ။ဒီကကြာ။ဟုတ်။ကြာ။မင်းကအနာနဲ့မတိုက်ဘူး။ချက်မကျွေးဘူး။စပြနဲ့တော့မထီးစင်ကြာ။ဘလို့လောက်အောင်လဲမမီးရသူလေးကြောက်လဲကြောက်လဲယုံလဲယုံနဲ့မမီးရလုတ်ပါအောင်မတင်းခိုင်ပါသမီးမဆိုင်နေစည်းလိုက်တော့တယ်သမီးရအဲ့ဒါဘာမှပြောလောက်တဲ့ပြဿနာမဟုတ်ပါဘူးတေးတေးချာချာကလေးတွစ်ဆိုင်ဆေးကုရင်အနေထိုင်ဆင်ခြင်လိုက်ရင်ပြန့်သွားမှာပါပြီးတော့လေအဲ့လိုမျိုးအနာရောဂါရှိတဲ့လူတွေပြုစုဆောင်ရှာရတာအင်မတန်မှကုတူရပါတယ်သမီးရမမီးရလို့ဟုတ်တယ်သမီးမိဘတွေမှာကျေးဇူးသိတတ်ပြီးပြည့်စုံဆောက်ရှောက်တယ်ဆိုတာကျွေးမှုယုံနေမဟုတ်ဘူးသားသမီးရှိတဲ့မိဘတွေကကိုသားသမီးကိုပြည့်စုံဆောက်ရှောက်တယ်လို့ကိုပြန်ပြီးကိုပြည့်ရင်မိဆောက်ရှောက်အောင်ပါသမီးတို့သိပါလားတကြီးရဲ့ဒါမဲ့အဲ့အနိုင်ကင်ကဩသမီးကလေမအောင်မို့တာမှအဲ့ဒီအနာကိုဆေးထည့်ပြီးတော့ပြည့်စုံဆောက်ရှောက်နေသေးတာလေအပြောတော့မောမမီးရဲ့ तू ကအဲ့အနိုင်ကိုတေချာကင်ပြီးတော့ဆေးထည့်နေတာပြီးတော့သမီးနဲ့လာရတာသမီးတော်တော်သမီးသမီးအဲ့လိုဖြစ်နေတာကိုတတိပွေမကြောက်သမီးငယ်တော့ဆိုရင်ဩတော်ပါတော့ကိုရဲ့အဲ့ဒါတွေပြောနေလို့လည်းဘာမှထုလာမှာမဟုတ်ပါသမီးငယ်မှာမဖြစ်လဲတဲ့ဒီပြောလေတဲ့ဒီဩဘာမှမဟုတ်ပါဘူးသမီးရဲ့သမီးဓာတ်တွေတိဖို့စောပါသေးတယ်သမီးနောက်တော့တိလာမှာပါနော塞他吧咧，妈妈咧，爸妈别抱。爸妈别抱，你阿妈看来了啦。ဒီအိမ်မှာယွန်စရာလူတယောက်ဖြစ်နေပြီဆက်နေဖို့တင့်မှမလားငါဘဝမှာသူများတေးသေးတင်တာတောင်မခံခဲ့တဲ့မိမငါမာနတွေဘယ်ရောက်ကုန်ပြီလဲအော်ตาမျက်နှာရှိပါသေးတယ်လीချွေးမဆိုတာလည်းသမီးပါပဲအမေအမေဘာလုပ်နေလဲအမေတော့ဘာပြောလာလဲလာဘယ်နာမင်းကဘာပြောလဲ။မင်းဝတ်တယ်မင်းတို့ပဲရှော့မယ်လို့ငါပြောလာတယ်ကွာ။ဟုတ်ပါဦးသားရဲ့။သူတို့ကရှော့ပေးမယ်လို့ပြောပါတယ်။အမေကကိုအင်းကြီးကိုကကိုရှော့မှမှစိတ်တိုင်းကြတော့မှာသားရဲ့။ဘာလို့မလုပ်ပါဘူးလဲနော်။အေးပါအေးပါသားရဲ့ပြီးပါပြီ။ဒီဒါလေးလက်ဆက်တယ်ပြီးပါ။ဟဲ့လား။ဟောတော့ကမင်းလို့လုပ်တယ်မို့အတိ။ဟယ်လို။ဟုတ်ကဲ့ပြီးပါလေရှင်။အော်ဟုတ်ကဲ့ဟုတ်ကဲ့။ရှိပါလေရှိပါလေခိုင်ခိုင်သားပါနော်ခေါင်းပါသမီးရေသမီးနန္ဒာရေဒီဖုန်းလာမကြမကြရှင်းမလောက်ဒီဖုန်းကိုပြောလိုက်ငါအိတ်နေရဲ့လို့ဒီမှာငါဟာဖုန်းပြန်ဆက်ခိုင်းရတယ်ဆက်ဖို့ဆက်တယ်ဆက်ဖို့ဆက်ပါမမလေးအိပ်ပြလေးပြီးမှမမလေးငါပုံပြန်ဆက်လိုက်ပါနော်ဟုတ်ကဲ့
ကြာရှင်းမမေရောဟုတ်အဲ့နေပြီဟုတ်လားဆေးတိုက်ပြီတိုက်ပြီပါဆေးရထည့်ပြီဟုတ်ဆေးရထည့်ပြီအနာတော့တေချာဆေးရမှာဆေးထည့်ရမှာနော်ဟုတ်ဆေးဟူပါနဲ့ကိုရဲ့အမေကလေသူ့နောက်သူ့ကိုယ်တိုင်ဆေးထည့်မလို့တဲ့ငါကလေသူကအမေရဲ့နောက်ဆေးလေးလေးထည့်ပြီးရပတိလေးဆီးပြီးပြီးဆေးထည့်တိုက်ပြီအမေကအိတ်တော်နေပြီကိုရဲ့နင်ကထွေးစားမိလေအကုန်လုံးဆင်းနေဖြစ်နေဒါသူဒီခါလေးစားလိုက်ပြီဒီစီစီတွေလေဒီကောင်ပဲစားနေတော့စားနေတော့ဟုတ်ပါဘူးညာတန်ရမေးမိပါတယ်ဒါရယ်စားတော့စားပါဦးရရတယ်ဒါရယ်ညာရမြန်စားလိုက်ဟုတ်အမေရောအမေကသူမြအစိုးရစားပြီဟိုဒါနေနေမဲ့ဆိုတော့ဟိုကအတိလည်းနေငယ်အိတ်ချင်တာလည်းဘူးအိတ်အိတ်နေလောက်ကိုထွက်စမင်းနေမကောင်ပြန်လာရအောင်မေမေဒီတော့ပြုတ်ပြုတ်နေဟိုအနာယူမီမီတွေအဲ့လိုဖြစ်လာတော့မမီရဲ့သမီးကလည်းကိုယ်ဒါဘာမှမဟုတ်ပါဘူးလို့မမီပြောထားတယ်ဟာမမီကလည်းသမီးမှမတတိတာအခုဆိုလို့ရှိရင်သူ့အိမ်မှာလေးဘာမှလည်းမကင်ခံဘူးထမင်းတော်တူတူမစားဘူးဟောအဲ့တိုင်းတော့နေတော့သမီးကြောက်တာလည်းသိမမမီရဲ့သမီးတော့ဟားပြီထင်တယ်ကိုယ်ရောက်ခမားဆိုတာကိုလင်သားနဲ့ပတ်သက်လာရင်အမီပဲကိုယ်အဲ့လိုစကားမျိုးတွေပြောရဘူးလေตนี้ยောက်ขมะขะเหมียตุต้าลิเสียวันผิดโตกูบลาวที่ย้อนกันแกยะเลยตณีกงตณีกันยีตะซูซูสัพยะตะซูซูแน่มลุไอ้นี่ยอกาผิดหะดาบาตีตีฉะยากิยุตไซเสียวันเนี่ยกูตายเหมะเต่เดอสาสาริโอช้างเมเต่เดสัพยะริโอไม่ต้องมูซวยปลอกตั้วมาบาตณีเยปลอกตั้วไม่ปลอกตั้วน้อมมาเหมียตณีชมอ้าวชมมาบาตุงเนี่ยขาจาจานี่ก็รอตณีจ่องลุงเต่ลองเต่ซ้อมมาไม่ดีอูมามีอ่ะသမီးစီကအဲ့ဒီစကားမျိုးတွေကြားလိုက်ရတာမမီရှင်ထဲမှာမကောင်းလိုက်တာကွယ်မမီမှာဒါမှမဟုတ်ရင်သမီးတဲ့ဒီမှာအဲ့ဒီလိုယောဂါမျိုးတွေဖြစ်နေသမီးဘယ်လိုခံစားရမလဲမသိဘူးမမီအောင်မသိဘူးသမီးစိတ်ထဲမှာတမျိုးကြီးပဲချက်နိုင်လေသမီးတုံးတော့ကျွန်တော်ကတော့မမီရဲ့အိုးဘယ်လိုပြောလိုက်တာလဲသမီးရဲ့ဖြစ်တယ်ဗျာကျမမညာပါဘူးတကယ်ဘာမှမဖြစ်တာခုလိုကြည့်တာကြည့်နေပြင်းနေတိတ်မထွက်ထမင်းနဲ့တူလာမစားအောင်နေရာထိုင်လာလည်းအရင်တော့မဟုတ်တော့ဒါနေမိသားထိုင်လာရင်တခုမှမဟုတ်ဘူးမင်းဘာမှမဖြစ်တာရယ်မင်းလည်းတက်သေးရတာအီးအီးပဲနေချင်တယ်လောကရဲ့ကောင်းတာရောဆိုးတာရောမင်းမကြားနေတော့ဖြတ်တဲ့နိုင်ချိုးဖြတ်ထားတယ်
တမီးကိုလည်းစီးပြီးတော့လည်းစစ်ကြည့်ပါဦး။မေ့ချင်တာလေ။ဘာသာကလေးပြင်များဖြစ်တော့မှာ။ဒီချီရတော့မှာဟောမေးရတယ်ဟုတ်လေခုကကိုရောက်မှမဟုတ်တော့နင်အဲ့လိုမျိုးမဆက်ဆံတဲ့ဦးလေသူကကို့အမေရွယ်လေဟာနင်ကိုချင်းစာကြည့်လို့ကောင်းတာပေါ့ဟုတ်တယ်ဟာဘာဖြစ်နေကောင်းအောင်မဆောက်ရှောက်ဖို့တော့တဲ့နေအာမဆောက်ရှောက်နိုင်ပါဘူးအဲ့လိုလိုမျိုးတသက်လုံးမလုပ်ဘူးအဲ့လိုရောကတည်းကမြန်ငါတအိမ်နဲ့တူတူနေရမယ်လို့အိမ်မထဲအောင်ထဲမလာဘူးဒါပေမဲ့နင်သူ့သားတော့ယောက်ျားတော်ထားပြီမလားအဲ့ဟာသူ့သားနဲ့ငါပူဇော်ပါရလေသူ့အမေနဲ့ပူဇော်ပါမှာမဟုတ်တာဘာပဲဖြစ်ရနင်ရောက်တဲ့ပတ်သက်လိုက်သူကနင့်ညီပဲလေဒီရောက်ရရဲဆိုတာကလည်းသူ့သားဆံဝင်ဖြစ်ဖို့အတွက်ရက်ကွက်ထဲမှာအဝိရှော်ကြီးနဲ့ဖြစ်ခဲ့ရတာ။နောက်ပြီးဒီအနာကလည်းလုံးဝမပြောင်းနိုင်တဲ့ယောဂပါမဟုတ်တာ။နင်အဲ့လိုပြပြကခါကြီးဆက်ဆံတာတော့မကောင်းလို့ငါတို့ထင်တယ်။နနာနင်ဝတ်လည်းမကြောက်ဘူးလား။ဝတ်။ဘာဝတ်လဲ။ကိုမမကိုလည်းမလေး။အေးလေငါတို့ကနင်အတွက်ပြောတာပါ။နင်ဝတ်ကိုမကြောက်ဘူးဆိုရင်တော့ဆက်လုပ်ပေါ့။ဟော။ဆင်းသွားလေ။ဘာဖြစ်နေကြတယ်လဲ။အခုမှနိုင်ငံနဲ့ပြဿနာလေးနင်တို့ပြဿနာမဟုတ်တာကဲနင်တို့ဗန်စားစားစီရစအခုချိန်မှာငါလောက်ရမှာမသိတာတော့အစိုးကြီးရရရှိအဆင်မပြေနိုင်ဘူးငါတွေးမိတယ်ဟာလည်းဘာတွေးကျမရဲ့ဝတ်ကြွေးတွေပေါ့ဝတ်ကြွေးတော့ဝတ်ကြွေးပေါ့ဟာဒီပြဿနာကြီးဖြစ်နေတာနင်သားအောင်လို့မသိဘူးပြရတာပေါ့ကိုကြီး။တိပစီပေါ့ဟာ။တိတော့ဘာဖြစ်လဲ။တိတော့ဘာဖြစ်ရမလဲကိုကြီး။သားတို့အိမ်တော်ရဲ့အနောက်ရှက်ဖြစ်မှာပေါ့။သားအမေကိုထိရင်ခိုင်းလို့ဘူး။ကြက်တနာရီပိုင်းဖြစ်တော့ကောင်းပေါ့ကိုကြီကြက်မှာကြောင်လည်းမဆောင်တော့ဘူးလေကိုလေးလာစားပေးလိုက်ပါလို့ဒါအမေရွာခဏပြန်သွားတယ်ဒါတို့ပြန်လာတဲ့အထိမဆောင်တာအမေကိုစိတ်မဆိုးပါနဲ့ကားရီကြက်မှာဆိုလို့စောစောပြန်သွားတာလေအမေရွာမှာတလနှလလောက်တော့နေဦးမယ်ဒါကြီးသမီးကိုဝင်ရင့်မှာပဲအမေပြန်လာမယ်နော်အမေခမ်းမန်းတာမှန်တယ်မလားသာတမီးမကိုဝန်ရှိနေပြီဆိုတာလေတမီးကိုဂရုစိုက်ပါစိတ်မစင်းရဲစေနဲ့နော်သာနောက်ပြီးအထိတ်တလန့်ဖြစ်စရာတွေလည်းမပြောနဲ့နော်အမေမားတဲ့အတိုင်းဂရုစိုက်နော်သာမြန်မြန်ပြန်လာခဲ့မယ်အမေနော်လဲရှင်မနဲ့ကိုကျော်ကိုလိုက်ပါမယ်မိခုလိုမျိုးကိုမပြောနဲ့ဘယ်မှမတော်ဘူးရှောင်းမအရေးကြီးကိစ္စရှိလို့ဖြစ်မှာအောင်ကိုရှိတော့မှာဒါကပို့ဖို့ပြီးဆိုင်တော့ကြိုက်ရှင်းကိုလည်းနောက်ပြီးကြိုက်ပြီးဆိုင်တယ်မေမေနန္ဒာနဲ့ပြဿနာတက်လာတာမဟုတ်ပါဘူးနော်မဟုတ်တာသားရင်အမေဘယ်သူနဲ့များဘယ်တော့မှဘာဖြစ်ဘူးလို့မသိပါဘူးဗျာတော်တော်စေကန်ပြန်လာတော့အမေကမဆောင်ဝင်နဲ့ပြန်သွားရဲဆိုတော့ဘာရင်များဖြစ်သွားကြလဲဆိုဘာမှမဖြစ်ပါဘူးအမေကနေမြင့်မှသွားတော့နေပူတယ်ကားကြက်တယ်အဲ့ဒါနဲ့စောစောထွက်လာတာအခုသမီးရဲ့ကိစ္စကဘာလဲတော့အခြေအနေကအခြေအနေလားအခြေအနေကတပြောတဲ့အတိုင်းပဲမိမိကြည့်ရတော့မှာဗျဟုတ်လားဗျာ
နှစ်လလုံးကြုံပြီးရဲ့ဟာဘာလို့လို့နဲ့ငါတူရောက်ခလေးပဲဖြစ်တော့မယ်ဗျာဟာနေရင်ထိုင်ရင်ငါတော့အဖို့ပြည့်ပြီသူသားပဲတော့ပြန်ပါမေးဘာတော့ခုမှလည်းတော့ဘုန်းကြီးတော့ပြန်ပါဘောမေးဒီကနေပါသားရင်ကိုရှိစားဆိုတာအောင်းငယ်စိတ်ပဲလူတွေလည်းရှိအောင်ပြည့်စုံနိုင်မှာပါဗျာစိတ်လည်းပူမနေပါနဲ့ဟာသူကဆရာဝန်တယောက်ပါတို့လည်းတော့ပိုးနားလေမိချင်ရတော့မယ်ဆိုတော့လည်းအမေကသားဆရာဝန်ဆိုတော့မိသွားရင်တော့ပါရင်ကြားရုံနေမနေသားရင်လူကလည်းပြောင်းပါအမေငါတဲ့ခိုင်ရောပြန်သွားရဆိုဟုတ်တယ်အမေသူ့မျိုးတွေတတိယလို့တဲ့အဲတတိယမျိုးကနေလာမှပြန်လာမယ်လေအမေကိုဝင်ရှိစားဆိုတော့တိတ်တော့ရင်ကြည်သေးပါဘူးဒါပေမဲ့အဆဆရရာကိုတတိထားနေတော့အတော်အလာအနေထိုင်စားတော့ဆင်ခြင်ရမယ်သိလားအပူဆက်တွေဆိုရင်လည်းရှောင်းတော့အိုးရေချိုးခန့်နေပါလေဝင်ရလေခူးဆိုင်တော့တမီဟုတ်ကဲ့ပါမမီရဲ့ဟောတတိယဝီတမီရောက်နေပါလားဟုတ်ကဲ့တယ်အေးတတိယတမီကိုပြောနေတာလေးမကောင်းရဲ့လားကျမ်းမကျမ်းမကြီးလားလို့စိတ်ပူနေကြတာဟေးကောင်းကြောတမီကဒီနေ့လှုပ်ရှားရှိပြပြလို့လိုက်ဟုတ်ကဲ့ဒီခဏပြန်လို့ရပြီဆရာကျွန်တော်ဟောဆရာမင်းကတော့ထူးထူးမရှိပါဘူးကွာအော်ရမင်းလေးနက်ပါကိုကားလိုက်စုံရမယ်အဲ့တော့ဒီနေ့ကားကိုစစ်စစ်ရရှိလာစစ်စစ်လိုက်နော်ဟုတ်ကဲ့တို့ကတော့ထူးလို့မရှိပါဘူးဟုတ်ကဲ့ကဲတမီနေကောင်းလဲကျမ်းမာရယူဆိုင်နော်ကိုဝင်ရှိစချိန်ဆိုတော့ဒါတမီမမီသိပါတယ်တမီမမီတမီညွန်ကြားလိုက်မယ်ဟုတ်ကဲ့အားအားအေးမချိုးမမီမကြားလေဘယ်လိုပြန်လာမှာလဲပြောင်းမလာဘူးပြောသွားတယ်မင်းဟိုအဲ့ဒါဆိုရင်တမီတယောက်တည်းဖြစ်နေမှာပေါ့ဟုတ်တယ်ဟိုမြန်ဟောအေးအေးအေးမမီတယောက်စီရင်ပြီးမယ်နော်ဟုတ်ကဲ့ပါဒါနဲ့မတင်းခိုင်အောင်ရွာကိုခဏပြန်သွားတယ်တဲ့ဟုတ်လားတမီကိုဘူးဆိုင်မဲ့ချိန်ချင်းမှရွာပြန်သွားတယ်ဆိုတော့ပုံသေးပါဘူးကွာဒါရီဟိုခဏတူသွားနေမှာပါဒါရီရဲ့ရောလည်းမပြန်လာကြတော့လေအာသွားလည်ခြင်းမဆိုသွားတော့မမေကြွားပြန်သွားတာတလားလောက်ရှိပြီကွာငါလည်းလိုက်သွားသေးတယ်ပျော်တော့တော့နေဦးမယ်ကွာနန္ဒာမမွေးခင်တော့ပြန်လာမှာတဲ့မိမေကတကယ်စံပြပါပဲကွာသားဟိုဘောချွေးမဟိုဘောယူဆိုင်ကလွန်ရောတောင်းတော့ယူဆိုင်နေရတော့မှမိစိတ်ထဲမှာကျဉ်းတတ်တာမဟုတ်ဘူးကွာလူနေသေးရဲ့လို့ထင်တယ်အေးအိမ်မှာထားကြနေမကြံနဲ့ပြန်သွားတာကွာခုအိမ်မော်တက်ကလည်းနေသားမကြသေးတော့ငါတို့လင်မြန်းညောက်တော့ခြားတစ်ဘက်ကိုရမ်းနေမကြံအောင်လွတ်ဖို့ပါလွတ်ဖို့ရအောင်ကွာသူ့မိသေးတယ်ပြောင်းသွားမင်းမေတက်တယ်ပြလို့နေပြောင်းသွားတာဆိုမကြိုက်မကြိုက်ဘာမှမလိမ်ပါဘူးလေမင်းမလိမ်ဘူးလေငါ့အမှန်တိုင်းပြောင်းတာမင်းရသမီးကိုအမေသားလေးနဲ့ပတ်သက်ပြီးတော့သမီးအရင်လေးလိုပါပဲကွယ်ဘုသမီးကအမေကိုမနှိမ့်မြို့ဘူးဆိုတာကိုအမေသိပါတယ်အမေဘုပဲပေါ့လေအရင်ကသမီးကိုအမေနားမလဲခဲ့တာတွေအမေကိုခွင့်လွှတ်ပါအောင်သမီးကိုမတောင်းမှမာနဲ့မင်းနင်းထိုင်နေသမီးကငရဲကြနေပါအောင်မယ်အမေထွက်သွားတော့အကြောင်းမဟုတ်ဘူးလေဒါမှမဟုတ်မိသားဘာပြောမလဲသမီးပဲမကောင်းတဲ့ချိန်မှာဖြစ်နေုံမယ်မင်းလည်းအဲ့ဒီသားလေးတယောက်ကြောင့်ဖြစ်တာပဲနည်းနည်းတော့စဉ်းစားပေါ့အမေအခုအမေသားမှာမိန်းမလည်းရှိရဲ့ပြီးတော့ချမ်းချမ်းသာသာလည်းနေနေရတယ်လေအာချမ်းသာမောစရာပါရှိသေးလို့လေဟုတ်ပါတယ်တမီးရဲ့အသာပါတယ်တမီးရဲ့ချမ်းသာကြွယ်ဝမှုတွေကလူမောလာပါတယ်တမီးတကယ်တော့အမေးဆိုတာဘာမှမမောလောက်စရာကောင်းနေမင်းမလို့ဒါတော့အမေးသားလေးတမီးရဲ့ချမ်းသာမှုတွေနဲ့မ
မိသားစုကိုပြောအောင်ထားပါသမီး။မိထွက်သွားလို့သမီးချောင်းဆိုတာလည်းဖြစ်စီရ။သမီးတို့အိမ်တော်ရေးတဲ့နောက်ရှင်ဖြစ်စီရ။ဒါအမီကိုတားမင်းဆိုရတာ။ဒါလေးနားလေသဘောပေါအောင်ရှင်းပြပြီ爸爸鼓励ပါဆိုင်လို့လေသူစိတ်နဲ့ဒီလိုဟာ ਉਹ သူစိတ်နဲ့မင်းကတော့မယူစုနေမှာတော့ငါမီးကဒီအိမ်မှာနေချင်မှာတော့လားဟာနန်းနာညူစုလေခွာလဲမားပြန်ပြီရောက်ခမအောင်မီးလိုသဘောထားပြီးရွှေပေါ်မြတ်တင်ထားထားတာလေဟာရွှေပေါ်မြတ်ထားဝှရှော့ရေးဘာလို့ဒီလိုဒီအိမ်ရပစ္စည်းထိွက်တိုင်ဝင်မရလဲနောက်ဆုံးတော့ငါရဲ့အဝတ်စားရမကြိုက်ဘူးမင်းရဲ့အဝတ်စားရရောမှာဆိုလို့ဆိုပြီးမင်းကလည်းရှော့တိုင်းရဲ့ငါမသိဘူးမလေးကျမရှင့်ကိုမိန်းမတယောက်တည်းရှိရဲ့လို့ထင်ထားတာလက်ဆက်သက်တော့ရှင့်ကမိန်းမနှစ်ယောက်ရှိနေတာပေါ့ပါပြောဟုတ်တယ်လေရှင့်ရဲ့မရင်ငယ်ကရှင့်ကိုဖြစ်ကြောင်းကုံစင်ပြောပြလိုက်လို့ပါလားဘာမှရိုင်းနေတော့မကြိုင်ဆိုတော့ငါတို့အိမ်မှာတွေးယူตายရောအလုံးလုံးခဲ့တယ်လူကောင်းတရားခုမေအကြောင်းရှိအကြောင်းရှာပြီးအတုံးတုံးလဲအပြင်မှာဘယ်လိုတော့ကားရောမသိလားအဲ့ဟုတ်တယ်တော့ကိုရှိအမျိုးမျိုးဘုခုနာပြောလို့ဘာလို့ရှိအေးထားမိမယ်ဘင်းမျိုးမျိုးမှရှိနေတယ်ဆိုတော့ဒါလည်းမပြောတော့ဘာစကားပြောရလဲကိုပြောလိုက်တဲ့စကားကျမမိပါရောတိုက်ရိုက်စော်ကားလိုက်တာပဲကျမတို့မှာတော့အဲ့လိုမျိုးမရှိဘူးတခုတော့ရှိတယ်ရှက်တကအိမ်တကလှဲ့ပြီးအဝတ်လျှော်နေတဲ့မိန်းမတယောက်မှဖြစ်နေတဲ့ယောဂရိုးရိုးယောဂမဟုတ်ရလားမသိဘူးလောက်တာလဲရှင်နော်ဘူးမတော်ဆွေကောင်းမျိုးကောင်းမှမွေးရဲ့မိန်းမတယောက်မှဟုတ်ရဲ့ဟမ်ဦးတော်တော်ကဘာအော်ရဲ့မင်းတို့မိန်းမမျိုးဘလို့ထိန်းသိမ်းစောက်ရှောက်လာလဲလို့ငါမီးရငါကြောင့်စိတ်တုံ့ကမရောက်ခဲ့ရငါမီးရမြစ်တာကြောင့်ငါဒီလိုဘဝမျိုးနေရအမေနားလေလားအမေတဘောပေါ့လားရှင့်မီးတော့ရှင့်ဒီလိုဘဝမျိုးနေရတာဟုတ်လားမဆိုင်လိုက်တာရှင်ရှင်ကျမကိုယူလို့ကျမမိဘရဲ့ချမ်းချမ်းသာသာထားလို့အခုလိုရှင်ပြည့်ပြည့်စုံနေနေရမဟုတ်ဘူးလားဟုတ်တယ်ဟုတ်ငါသာကလေးကချင်းဆိုလို့ရှင်ခုလိုပေးကြမှုနေတာကွာမင်းအိမ်နာတော့ကတ်လို့ရမှာမဟုတ်ဘူး။ဟ
ုငါဆရာမဟာသဘောတူပေးစားစွန့်ကျင်တားမလားတထောင်ရုံရှာစွန့်လားဝါဘာမှမဖြစ်ဘူးကြည့်ဘာဆိုင်လိုက်တာဘာလို့ရောမဆောင်ရတယ်လေမင်းလည်းဘာလို့မဆောင်ရတယ်လေဒီမှာဟင်းဒီစားတော့ငါမီတီအိမ်ပြန်မလာမချင်ဘာလဲပြန်မလာရရတော့မအောင်မုန်းနဲ့ရန်ဖြစ်လို့တဲ့အဲ့ဒါသွားရမယ်ကဲဦးစင်းကကဲမင်းသမီးကလှုပ်ချလိုက်ပြီဘယ်လိုဖြစ်ကြရလဲသူကသူ့မိဘကိုပြန်လာတဲ့ကိစ္စနဲ့ပတ်သက်ပြီးဖြစ်တာပဲမောင်မို့စင်သွားပြီစင်သွားပြီဟဲ့လားမိလို့ရတယ်ကွယ်မမဟုတ်တဲ့ကိစ္စနဲ့ဒီလောက်ထိဖြစ်ရမလဲမမဟုတ်တဲ့ကိစ္စမဟုတ်ဘူးဒီပြဿနာကိုကိုရိတ်မိနေတာကြာပြီ။မတိခန့်ရွာပြန်သွားလို့ဆိုရက်ကိုတန်လျက်ဖြစ်နေ။ဘာဆိုလိုက်တယ်။သူ့ဘာသာကိုဒီနိုင်ရင်ပြန်သွားတာတမိဖြစ်လား။တမိဖြစ်တော့မဟုတ်ဘူးလေ။တမိပြောကမကင်းဘူးလို့ daddy ထင်။ကဲတော်ပါတော့ကိုရေ။ကိုကလည်းတမိကိုချစ်ပြစ်တယ်လို့စဉ်းစားနေ။ဒီလိုဖြစ်ရတဲ့အခြေခံကြောင့်လေမိကြီးဟောပါ။အေးကောင်းပြီ။တက်တယ်။ခဏခဏခဏအခုဖြစ်တဲ့ပြဿနာကိုတမိစစ်စလုံးကြားတော့ပြောသူ့ဘာမှကြောက်စရာမတိုင်းလာပြန်တခုတော့ရှိအရက်တကအိမ်ကကားလှဲ့အဝတ်လျှော်နေတဲ့မိန်းမတစ်ယောက်မှာဖြစ်နေတဲ့ရောဂါကဲကိုမပြောတာမင်းတမိလွန်လာပါလို့ရောက်ကြည့်ဖြစ်လာမှာကိုတဲကြီးမခနိုင်ဘူးကိုတပ်တလုံးတည်ရချင်မပြောတော့ပါဘူးလို့ဆုံးပြရတဲ့ကိစ္စတခုအခုဖွင့်ပြောရမယ်ပြောပါနဲ့ကိုမိရှင်နာမယ့်ကိစ္စခြေပွဲရမယ့်ကိစ္စပြောပါနဲ့ကိုတဲကြီးပြောမယ်လားပြောပါတမီးရဲ့အဲ့ကိစ္စသိချင်နေကြတာလေပြောပါပါမင်းတမီးရိုင်းနေတာပြောမရဆိုရဖြစ်နေတာလူတိုင်းပေါ်မှာအနိုင်ယူနေတာအလုံးကမင်းကြောင့်မင်းလိုလိုက်ထားလို့ဖြစ်နေတယ်။ဟုတ်တယ်ကိုသားမကိုစိတ်မချပါဘူးလို့ငါကလည်းတားခဲ့တယ်။တော်တော်ကိုထွေးချမရတဲ့အမီလေးခွဲသွားမှဆိုးတော့မတတ်နိုင်ဒီအကြောင်းတွေဒီအဖြစ်တွေကိုရှင်းရှင်းလင်းလင်းသိမှမင်းသမီးကိုချင်းစားတတ်မှာဒီမှာတမီးတမီးရတယ်ဒီလိုတမီးရင်မဟုတ်တမီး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 အနိုင်နဲ့မိမတယောက်ပါကလေးမရနိုင်တော့ဘူးဆိုတော့တည်တဲ့အချိန်မှစပြီး
Mami kali yang lucu ni deh. Kali dia aku mui saja melu. Tapi ya teri ni. Mami timing ke jauh. Turun ni lu yang ubat dia mami tapi ya. Tapi aku mui saja. Mami lu sombong ke jauh. ยาส่งไว้อยู่ถ้ามาไม่ตีเก็บเอาแล้วมีมาส่งเจ็ดท่านก็ลูกที่เอาหนีหนีไปตีเกียร์อะไรวะจะไปแม่เลยลูกแม่พี่พี่ตมีเลี้ยวมาเพื่อมันเนี่ยมวยแม่สูบีรอมามีรู้มวยแค่จะรับว่าตมี तमी ले ली तन्नी चोजा लामा शान आ रही तो गोलों पाव गया तमी है जावे में मामी रो आ तमी लो मियो तमी ओ बाहा मामे ब्योगे जावाऊ चीची भी ब्यूचन जे ना ना ने बे तमी ले ओ के युट साई मुई के बारे कुए ना तमी तमी यो कमा जाऊं प्योग रे या मम्मी आप योजेंगे राबा जबे में तमी हाँ मुझे तमी सो बीती तो आमाओ सोई के रे ड्रे मम्मी मुझे ये खेलू तमी सेंसा चीज़ माँ तमी ये माहौटे तमी अपोमा डामा मामी रो आड़ी लो सेमियो ठाने गए थे। ताई ये पिटे तुरो तामी न्याव ये मिटाओ। तमी टूई चिपो। मी के मिटा हासोरा। बे जाने मा नहीं शिलो मिया आ। चीमा बारे तमी ये। के तमी मामूने तू मियो। तमी तो अभी रोपियां खोगे ना? ताई खोईने मोबु तमी, माँ आमो उम्मी बोमा, तमी चिलोंगे ने पिटी आलोंगु चियांगु प्यासा, तारों माँ आलोंग चिमेरु डेरी मटिंग, तादमी डी, मेबारी उम्मी मुसान सिद्ध कामा, चूमे पितू संशाओ माँ तमें सारे खा, डोंग-डोंग चीची ने, बस अब उन्हें तमें लुटे खा मा, नांगे ने या बलू चूँगे तले ये सुराव, प्यान्द्री या में तमी, अरे लोगों प्यान्पियों तो संशाओ मा, लंशाओ डे खा, ये चूरे खा, आलू टूटू में, कुछ ऐसा से क्लीने को, पियों तो संशाओ मा के तेरी प्योजी ना रो तमी ये आरुती भी बिल्कुल है शेष सभी तमी बलू लंचाओ तेरे ले सुलाओ सुप्या भी Thank you.
မနေ့ကထီတော့ကောင်းပါပဲကွာ။ငါနဲ့တော့ຢາກင်းနဲ့အတူလိုက်လာတယ်။ရုတ်တရက်မူးလဲသွားလို့ငါအိမ်ကိုပြန်ခေါ်ခဲ့တာ။နင်အခုရောက်တဲ့အထိပဲ။မင်းတားလေပဲ။တပြန်လာနော်။မပြန်တော့ဘူးမင်းဒီလိုတူနေတော့မနော်ဒီပါဆံတော့ပြန်လာတယ်အခုတော့ဖွဲသွားတယ်ဆိုတော့တိတူတယ်တောင်းပြန်တော့တာဒီနေ့လိုတူနေတော့နော်အမေမြင်ရတဲ့အမေကြီးစီဘာပြန်ဘူးလောကရဲ့ရောက်မလာတဲ့အမေမြင်ကြီးသားနေနေရောဟာတဆောနေမှဖြစ်စေမပြောင်းဘူးมันเปลี่ยนขึ้นไหนมาตาเจ๊รู้เลยสรุปก็ไม่รู้เลยตะลุงนองหน้าเลยย่าเนี่ยตอกเลยว่ะเนี่ยเนาะเฮ้ยตะเจซุเลยใส่จริงเลยเนี่ยเนาะละเอาตูลานเอาตูใส่ผอกเนี่ยตั๋วไปสิว่ะအဒူတော့ရောက်ခဏနေပြောတော့ရောက်ပြီလေရှင်းနာဆိုရောက想不露我妹妹想背啊妹妹拿来妹妹拿来我妹妹啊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 我妹今天比作你变了吧你当朋友今天没变了吧我还是得拉下脚不行我还没事得拉下脚不行了你变了吧
Let me come on in. Minu and me, now so sun now. Like you like Jawa. All my Saja. Minu Neoka, we love me, we lead way. Yangoma. AM ye sajo I'm gonna go.